ငရက်လေနှုတ်သီးကောင်းရှာပါငါတခွန်းပြောရင်တခွန်းပြန်ပြောရမှာနင်ကမဟုတ်တာပြောအောင်ဟောဒါဆိုဟုတ်တာပြောရင်နင်ငိမ့်ခံပါအေးဟုတ်တာပြောငါဘာမှမပြောဟောဟိုအဲ့ဒါဆိုလို့ရှိရင်ငါနင့်ကိုချစ်တယ်ဘာနင့်သိရမယ်别喂都有我你好你不要自己变呀变呀你变高不能这样不都我变得标榜你哈你看这两个长吗看你哪把剑好哦你俩阿婆谁给你讲的啊啊啊啊都干嘛呗哦没弄来过我这样就要记账你了你也屁股了吗你先把这药背完了没有背完了我约定你别过来来关门啦哈你们高明没不老输赢的时候我看不到了姑妈说的这条姑妈要的哟阿龙明的带没叫过来那几遍了姑妈说的爸妈生产的要吗哦可没了呀你这老公就是一片的吧哎呀你把你生产的比我一起给你看看嘿你都知道我骗的阿龙带着吧嘿你干嘛呢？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 有那出来了嘛？我请你们搞，哪得人嘛嘞？鸡蛋店里，不管那个啊。没有，大爷没白要嘞个。你搞那是干啥？问西龙啊？那商品啊，有了嘛？啊，后来你搞那个东门道了嘛？来来来，东路，啊，快来嘛！妹妹
မှာလို့ရောက်ပြီဒီကိုရောက်ဖို့အတွက်ငါတို့မောင်နှမတွေအတူတူစူးစမ်းခဲ့ကြအခုတော့အကိုနှစ်ယောက်ကြံခဲ့ပြီငါတို့အချင်းတွေကိုငါတို့ကိုရောက်ရဘွားမြင်ကြမှာပါငါတော့ငါရခံစားချက်ကိုငါဘယ်လိုပြောရမလဲမသိဘူးဟာရရနာရရရင်တိုင်းပြည်အတွက်အကျိုးရှိတဲ့နေရာမှာအသုံးပြုမယ်လို့ငါတို့အားလုံးဆုံးဖြတ်ခဲ့ကြတာ။ဒါပေမဲ့အခုလူမစုံတော့ဘူးဟာ။ငါတို့ဘာဆက်လုပ်ကြမလဲ။ဘာဆက်လုပ်ရမှာလဲ။ငါတို့ရရနာတို့အရင်ရအောင်ယူကြမယ်။ပြီးငါတို့အကုန်လုံးဆုံးဖြတ်တာရဲ့အတိုင်းအဲ့ဒီရရနာတွေနဲ့တိုင်းပြည်အကျိုးရှိတဲ့နေရာမှာအသုံးချကြမယ်။အဲ့ဒါမှတူတူဆန္ဒကြီးလည်းပြည့်ဝဟုတ်တယ်ငါတို့လှုပ်ဆရာရှိတာကြီးလှုပ်ပြီးသွားလို့ရှိသူတို့အတွက်ငါတို့အမျှအတန်းပေးဥကြမယ်အဲ့ဒါမှငါတို့အကူတွေလည်းကောင်းမြမွန်ရာကိုရောက်ကြမှာပေါ့ပြောနေရကြရာငါတို့အခုပဲကူရဲဝယ်ရတားဟာဘာလို့တိတ်လဲဘာရှာနေရောဘာမှမထူးနေနေအောင်ငါဘက်ကဘာမှမထူးလို့နေဘက်ကိုလိုက်လာတာပေါ့ဟာဂူကြီးကလည်းအကျယ်ကြီးပဲပြီးတော့ငါတို့ရှာမယ်ရန္နာတက်တာဆိုတာជីကြီးလေးလားတိတ်တိတ်လေးလားလည်းမသိဘူးဟာငါတို့ဘာဆက်လုပ်ကြမလဲဩနေရလေဒီနေရာတိရောက်မှတော့စိတ်ထက်ကြတဲ့စကားကြီးပြောမနေပါနဲ့မြေပုံတန်းအတိုင်းဆိုရင်ဒီဂူတွေကတနေရာမှာရှိနေမှာကျင်းသေးတယ်ဟိုငါတို့တွေ့အောင်ရှာကြမယ်ဟာရှင်မေကိုကတော်တော်ရှည်ရတယ်ဟာပြီးတော့ငါတို့လာလဲခရီးကတော်တော်ရမယ်ဒီပုံစံအတိုင်းဆိုရင်ငါဖတ်ဘူးရဲ့စာအုပ်တွေထဲရလို့နှစ်ချိုးကောင်ကြီးရှင့်ရှင့်နေနိုင်နေဟာဟာဘာပြင်းဟာငါတို့ရဲ့ရည်ရွယ်ချက်ကတော့ငါအပြတ်မခံနိုင်ဘူးနင်းရနေနင်းမသိပြီပြီးသားလိုက်စမ်းနော်ဒါမျိုးတော့ရရဲ့ငါကလေငါကြောင့်ငါအဖေရဲ့ဂုဏ်လေးခါမကြဆင်းစေရလောက်တော့မယ်ဖောက်မယ်ဆိုရင်ဒီနားဖောက်လို့အကောင်းဆုံးပဲအေးဟုတ်တယ်ဖြစ်နိုင်တယ်ဒီနားမှာရှိနိုင်တယ်နေသေးချာချာဟာအော်နေရောငါပြောတဲ့အကောင်းကိုတတိထအောင်ဟာနေရလဲတွေးကြောက်နေပဲဟာအဖေသမီးပါဟာနေရပြန်ဟိုမှာကျဟမ်တက်တာနဲ့လို့အေးအဲ့ရန်နာတက်တာရည်လား
နင်းလေတုံးမြန်ပြီကိုမတွေ့လားဒီဘက်ကဘုံကလေအဲဂျပန်ကြီးကကြီးစင်ထဲတဲ့ဘုံခဲ့သိကြတယ်အဲ့ဒါယတနာတက်တာလေလာလာငါတို့တော့ကြည့်မယ်ဘာဖြစ်ပါ့ကျမေရာဘာကြီးရွက်ချက်တွေမအောင်ဘူးလေဘာလို့ဘာမှမဖြစ်ဟုတ်တယ်ဟိမေဘာတို့အဖေတွေရဲ့ဆန္ဒကိုမပြည့်ပြအောင်ဖြစ်မယ်ဆိုတာယုံမိမို့လားယုံပါရှင်ယုံပါတယ်ဒါဆိုလို့ရှိရင်နင်တို့တွေရင်လာပြည့်ပြီတွေ့ပြီတွေ့ပြီဟိုဘာလဲဒါရောက်ပါဘာဘာဖြစ်လာလဲဒါငလေလုတာပေါ့ဖြစ်လိုက်ပြီခုနကတော့ငှက်တွေထွက်ပြေးသွားတာသူတို့ကငလေလုံမယ်ဆိုတာကြိုသိလို့ဖြစ်မယ်ပေါ့ဒါဆိုဘယ်လိုလုပ်ကြမလဲအလုံးမလေးရေကရရအောင်တော်ပြီပါလား။ဟာ။ဟာ။ကျမ်းရောက်လေ။ဟဲ့ဟိုမှာဟိုဟိုမှာဟိုပြိုးပြီးကွာ။ခဏနာရေနာနဲ့ငါတို့တက်ကြရေးကြည့်။ဟာပြေးပါပြေး။ဟိုခဏနာပြေးလား။ရတဲ့မိကလေးတယောက်ပြီဘာဖြစ်လို့တွေးခေါင်နေရလဲတန်ဖိုးရှိတဲ့ယေဒနာတန်ဖိုးရှိတဲ့မေတ္တာဆိုတာထိုက်တဲ့နဲ့သူပဲခံစား권ရှိတာဟာအခုအဲ့ဒီယေဒနာပစ္စည်းတွေကငါတို့တိုင်းပြည်ရဲ့ပိုင်တဲ့ပစ္စည်းတွေပြီးတော့ငါတို့လူမျိုးတွေပိုင်တဲ့ယေဒနာတွေငါတို့လူမျိုးတွေကဖက်စစ်ဂျပန်တွေကိုဘလောက်အညိုအတေအာဃာတကြီးလဲဆိုတာဒါမျက်မြင်သက်သက်ပဲအခုငါတို့တွေအားလုံးအဲ့ဒီအာဃာတကြော်ဝင်နေရတယ်လွတ်မြောက်လာတယ်ဆိုတာကံကောင်းလို့ဟာဟုတ်ပါရဲ့ကဲယေမေနေမင်းတော့ငါအမြင်နဲ့ရှိပြီးနိုင်မယ်ဆိုရင်တော့နေမချင်းနဲ့နိုင်ပါလား။ဟာ?ဘာပြောလိုက်လဲ?ဟာ!ရမင်းဟာနေဟန်လဲဝေးလိုက်တာဟာ!ကဲဟေးမင်း